မကွေးတိုင်း6မြို့မြို့မဈေးအတွင်းကတားငါရောင်းနေတဲ့ဈေးတွေတွေကိုတရိတ်ဆန်ကနေတဆင့်ကူးဆက်တတ်တဲ့ယောဂါတွေဖြစ်ပွားမှုမရှိစေဖို့အတွက်စည်းကမ်းချက်တွေထုတ်ပြန်လိုက်ပြီးလိုက်နာခြင်းမရှိရင်အရေးယူဆောင်ရွက်သွားမယ်လို့6မြို့စီးပင်းသားရဲအဖွဲ့အမှုဆောင်ကပြောပါတယ်။တားသက်လုပ်ငန်းလုပ်ကိုင်သူတွေအနေနဲ့တရိတ်ဆန်သွေးနဲ့တရိတ်ဆန်ကထွက်ရှိတဲ့အရေးတွေကိုသူတို့ရဲ့ခန္ဓာကိုယ်ကိုဓာတ်ရိုက်မထိတွေ့စေဖို့အတွက်ပဇက်နှာခေါင်းစည်းတက်စင်ကရှေဖုံးအကအင်းကြီးဝစ်စင်နာလက်အိတ်ခြေဖနှက်ရှည်ဝစ်စင်အသုံးပြုဖို့နဲ့လုပ်ငန်းပြီးဆုံးရင်လည်းလက်ကိုတေးချစွာဆေးကြောစေဖို့စတဲ့ဇီဝလုံခြုံရေးနည်းစနစ်တွေကိုအထူးလိုက်နာကျင့်သုံးရမှာဖြစ်တယ်လို့မြို့နယ်စီးပင်းသားရဲအဖွဲ့ကပြောပါတယ်တိုင်းဒေသကြီးအစိုးရအဖွဲ့ညွှန်ကြားချက်အရအခုလိုထုတ်ပြန်ခဲ့တာဖြစ်ပြီးတော့ဒီထုတ်ပြန်ချက်နဲ့ပတ်သက်လို့မြို့မဈေးအတွင်းမှာရောင်းချနေတဲ့အသားစိမ်း၅စိမ်းရောင်းချသူတွေနဲ့တားသက်လုပ်ငန်းရှင်တွေကို2ချိန်ခွဲပြီးခေါ်ယူတရိပ်ပေးခဲ့တယ်လို့လည်းသိရပါတယ်ရှင်။